Hello, ladies and gentlemen, guys and girls. My name is Warren Fugulur, and I'm from sandigo.org. And I'm going to sing a post view of my interview. So, I'm going to talk about comment about migration disorder, migrate load, and I'm going to talk about it. And I'm going to talk about the post time of my position. And I'm going to talk about the single.php. I'm going to talk about it. When we do, I'm going to panel တစ်ခု တည် ဆောင် နောက် ထပ် panel တစ်ခု ဆို တော့ well tab မှာ ကျွန်တော် ဥပမာ panel တစ်ခု ရှိ ဟုတ် တယ်မလား တကောင်က post ကို ပေါ် ပြဖို့ အတွက် comment ကို ပေါ် ပြဖို့ အတွက် ကျွန်တော် div class pne ရဲ့ panel ပြီး မှ ကျွန်တော်က pne ရဲ့ panel primary ထား တာ ကို ကျွန်တော် info လို့ ထား လိုက်မယ် နော် prime info လို့ ထား လိုက်မယ် ဟို primary ဆို ဘောက ကောင်က တူ နေ မှာ ဆို တော့ နော် ပြီး ရင် div class ပြီး pne ရဲ့ panel heading heading panel heading က ကျွန်တော် ကျွန်တော်က insert insert your you are you are me at the comma ပြီး ရင် ကျွန်တော် panel body ထားမယ် div class panel panel body body panel body ထဲမှာ ကျွန်တော်က text area တစ်ခု ထည့်မယ် text area တစ်ခု ဆိုတော့ ဘယ် ရနေ တော့ ကူလို့ ရမလဲ ဆိုတော့ bootstrap ကနေပြီးတော့ ဟို ဘောသုံး ပြန် တက် CSS ထဲတော့ ညီမ လာပြီးတော့ text area အမ ကူလဲ ရတော့ ရပါ ဒီတိုင်း ရေးချလိုက် ဒါပေမဲ့ အကျဉ်း ပါနေပြီးတော့ text area တစ်ခု ဟုတ်ပြီနော်အာဒီ text ကြီးရဲ့တစ်ခုဟုတ်ပြီနော်အာဒီ text ကြီးမှာကျွန်တော်ကျွန်တော်နာမည်ကိုဘာလို့ပေးမလဲဆိုတော့သူ့ name တခါလေးပေးခဲ့ဟိုဘက်ကနေ line မှာသူ့မှာကျွန်တော်ကျွန်တော် CND ရဲ့ content လို့ပေးသူက ပေးနေရမှာ စားထိုးမှာလဲ ကျွန်တော်ဒီတင်ကမ်းသားတွေကမပြင်ဆင်မဲနဲ့ end if တို့လို့ဖြစ်သွားတယ်။
being user ga chanaro wa user check phit de so yin ba lo ma le so ro user check phit de so yin user check phit de so ma chaw de kaung pya mi di comment user idea to myu chaw pyaw wa no yot de na di ma chaw di ma div di div to khu lo ma di div to khu lo so comment di comment phit paw de de di apya nu yaung le ye di khwe ai de khwe lo ma chaw ma be chei ma pya mi le so authenticated user ဖြစ်တဲ့အချိန်မှာပြရမယ်ဟုတ်ပြီနော်အဲ့ဒါတစ်ချက်ပေါ့ကျွန်တော်အဲ့တော့ authenticated user ဖြစ်ပြီဆိုရင် user ရဲ့ ID ကိုကျွန်တော်နှိုင်းယူပါမယ် dollar sign ဒီလိုပဲလုပ်လိုက်မယ်ကျွန်တော် AUDOP ရဲ့ user လို့ပဲနှိုင်းယူကြည့်မယ်နော် user လို့ယူပြီးတော့ hard reset ချလိုက်မယ်ပြီးရင်ကျွန်တော် right click တော့ view page ဆော့ကိုကြည့်ကြည့်မယ်ဘာပေါ်လာလဲလို့နော်user မှာ go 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 2တဲ့ and idea 2တဲ့ user idea 2တဲ့နော်okay ရတယ်ကျွန်တော်ယူလို့ရတယ် user မှာကျွန်တော်တို့ကဘာကိုယူမလဲဆိုတော့ user ရဲ့ id လို့နော် refresh ပြန်ပေးလိုက်မယ်ပြန်ပေးလိုက်ရင်right click ထောင်းမယ် view page ဆော့ကိုကြည့်မယ်ဒါဆိုရင် user idea ဘယ်လောက်ဖြစ်မှာ command div idea 3 user idea 2တဲ့တော်မလား we did a great job and ဒီကောင်အရှိကိုပြန်ပို့မယ်ဆိုတော့ဘာလို့မရအောင် or user authentication မစစ်ထားပဲယူလို့လာမလို့ရပြီနော်အဲ့တော့ user id ကိုကျွန်တော်ဘယ်လိုယူရလဲဆိုတော့ authentication ရဲ့ user ရဲ့ id ကိုလည်းယူရအောင်နော်မေးစုဘာမှမခက်ဘူးအဲ့ဒါကဘာလဲဆိုတော့လောလောဆယ် comment ပေးဖို့ဟိုစူးစမ်းနေတဲ့ comment ပေးဖို့ဒီ post ကိုဖတ်တယ်ပေါ့ဗျာနော်ဒီ post ကိုတီထွင်ထားတဲ့လူကတယောက်အဲ့ဒီတီထွင်ထားတဲ့လူပိုင်းမှာ id ရှိတယ်အဲ့တီထွင်ထားတာကသူများကလာဖတ်တယ်ပေါ့အဲ့သူများရဲ့ id ကိုပြောတာလေနော်အဲ့တော့ရပြီကျွန်တော်တို့က user id ရဲ့ comment div id ရဲ့ comment div type ရဲ့ content အဲ့ဒါဆိုကျွန်တော် post အတွက် lower တာကို sorry comment အတွက် lower တာကိုတစ်ချက်ပြန်ကြည့်မယ် comment အတွက် lower တာ user id ရဲ့ comment div id ရဲ့ comment div type ရဲ့ content great job well done စတာမှာကျွန်တော်เนาะအဲ့တော့ဒီကောင်ကျွန်တော် post လုပ်ရင်ကျတော့သူ့ကိုကျွန်တော် font တစ်ခုထဲမှာထည့်ရမှာပဲသူ့ဒီတိုင်းမှာလာထားလို့မရအောင်ဒီကောင်က font အနေနဲ့ဝင်ရမှာအဲ့တော့ကျွန်တော်လာပြီးတော့ဘာလုပ်မလဲဆိုတော့ font တစ်ခုတည်ဆောက်မှာအာဒီမှာဒီမှာနော်အမ် font ဆိုတော့ f-o-r-n font ပြီးရင်ကျွန်တော် import တစ်ခုပဲဖန်တီးရမှာဆိုတော့ဒီဖန်တီးထားတဲ့ import လေးကိုပဲကျွန်တော်လှမ်းယူလိုက်မယ်နော်အဒီ div တစ်ခုလုံးလှမ်းယူလိုက်ပါမယ်ဟုတ်နော် okay ကြည့်ပြီးရင်ကျွန်တော်ကအဲ့ font ထဲမှာမထည့်ပြီးလိုက်အောင်လို့ဒီတစ်ခုလုံးမယူဝင်နဲ့ကျွန်တော်ကဒီချီပဲယူလိုက်ရအောင်နော် panel body မဟုတ်ဘဲနဲ့ဒီမှာလာပြီးလမ်းပို့ font ပြီးရင်ကျွန်တော်ကအဲ့ဒီ font import ဒီမှာလာပြီးလိုက်ထားနော်အဲ့ရရနော်အင်ဖော်မမှာကျွန်တော်က viewer အမှတ်တပ်ကို post နဲ့ပြီးလိုက်မယ်ပြီးရင်ကျွန်တော်က action ကိုတော့ကျွန်တော်နည်းနည်းပြောင်းရမယ် ACTION 1 action ကိုဘယ်လိုလမ်းပို့မှာလဲဆိုတော့ comment ကိုလမ်းပို့ရမယ်အဲ့တော့ comment အတွက်ကျွန်တော်တို့က model တော့ရှိပြီ comment အတွက်ဘာမှရှိသေးဘူးလေအဆုံးကကျွန်တော်တို့ comment model တိဆောက်လိုက်ရမယ်ဆိုရင်တွေ့မလား comment model တိဆောက်တဲ့ migrate လုပ်တယ်လေစားဖြစ်မှာနော် comment model တိဆောက်တယ်ဆိုတော့အဲ့ comment controller တော့မရှိသေးဘူးအဲ့တော့ comment controller တိဆောက်လိုက်အောင်မယ်ကျွန်တော်က PHP RDIS ရ Artisan Make C1 DIY controller ဒီ comment controller ကိုလည်းကျွန်တော်တို့က POST POST CIE ဒီက creator ထဲမှာပဲ CRM ရဲ့ဒီ comment C1 DIY controller လည်းနော် okay အောင်မြင်တော့ dissolve UI ဆိုတော့တစ်ချက်ကြည့်မယ်ကျွန်တော် app ထဲက HTTP ရဲ့ controller ထဲက POST controller ထဲမှာ comment controller ရှိရအောင်အဲ့တော့ဒီ comment controller ထဲမှာကျွန်တော်တို့ကဟိုဘက်က data ကဘာပို့လာမှာလဲဆိုတော့ဟုတ်ပါက data ပို့လာမှာကဒီမှာလမ်းပို့လာမှာအဲ username ရှိတဲ့ကောင်เนาะ username ရှိတဲ့ကောင်ပို့လာမှာဆိုတော့ rout.get ဆိုပြီးတော့ပို့လိုက် comment comment ရဲ့ဒီ comment ကျွန်စဉ်းစားရတယ်မြန် channel လူတွေလည်း comment ပေးလို့ရအောင်ဆိုဟိုဒီ post creator တန်ဖိုးမရှိတဲ့လူတွေပို့လို့ရအောင်ကျွန်တော်တစ်ချက်လုပ်ဖို့လေเนาะ sorry မေးစီတို့ idea ကျွန်တော်နည်းနည်းပြောင်းပြောင်းသွားဒီမှာကျွန်တော်နောက်ထပ် route တစ်ခုဖန်တီးမယ်raw group ပဲဒီကောင် array ပဲသူကျွန်တော်က prefix တွေပါမထားပဲ ਨੇ middle wire middleware မှာကျွန်တော်ပါထားလိုက်မယ်လေဆိုတော့ဥသာထားလိုက်မယ် AUT ရော authenticate user ဖြစ်ရင်သုံးလို့ရပြီเนาะ on လို့ထားလိုက်မယ်ပြီးရင် function ဟို prefix တွေ suffix တွေကျွန်တော်မထားတော့เนาะပြီးတော့ enter ခေါင်းမယ် word up ပေါ့လေကျွန်တော်ဒီ comment ကိုတစ်ချက်ပြန်ဖြတ်မယ် comment controller ကိုဒီမှာထားထားတဲ့ကောင် delete နဲ့ပြန်ဖြတ်လိုက်မယ်เนาะအဲ့တော့authenticated user ဖြစ်တယ်ဆိုကျွန်တော်ဘယ်လို draw ခိုင်းမလဲဆိုရင်ဘာမှမလုပ်ခိုင်းအောင်ပြတော့တဲ့ဘာရလိုက်လဲဆိုတော့ပြုံဖြစ်လိုက်အောင်ပဲ rout.get ဆိုရ c1m ရဲ့ဒီ comment cie ဒီ create ကိုရလိုက်ရင်ကျွန်တော် function တစ်ခုကိုခေါ်မယ် closure တစ်ခုကိုပုံမယ်လို့ပြောလဲရတယ်ဒါပေမဲ့တချို့ကတော့ဘုံမပေါ့ဘူးကျွန်တော်က
You are trying to create a comment. You are trying to create a comment. ဒီစာမျက်နှာကိုရောက်လာပြီဒီစာမျက်နှာကိုဘယ်လိုမျိုးရောက်လို့ရတာကြောင့် text area by butt one pattern btn class နဲ့ ပြီးရင် ကျွန်တော်က 2 ကို btn primary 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 လို့ပြောမယ် 2 ကျွန်တော်က sub command researcher ရပြီနော်အဲ့တော့ command ကိုတစ်ချက် နှိမ့်ရင် ကျွန်တော်ဘယ်လိုရောက်အောင်မလဲ no matter for exception ဒီထဲမှာ matter အိမ် matter မရှိဘူးကြည့်နော် 3 တွေက show ဆိုတော့ကျွန်တော်ဒီမှာ နှိမ့်လိုက်တဲ့အခါဘယ်လိုရောက်အောင်ရော Blog like something on token mismatch a session incredible. We need a token for this shit. CSRFE. Yeah, reception chamber. Method not allow a session. Live me. Her reception chart. My daughter will take and I point you are trying to create a command. Yeah, you know. And ဖန်ရှင်ဆိုပြီးတော့ကျွန်တော်နံပါတ်ဟို SQL store လို့ပေးလိုက်မယ်နော်စတိုးလို့ပေးပြီးတော့ပေးတက်ကကွန်မန့်တင်ခဲ့ရင်ဒီမှာလာပြီးကျွန်တော်ကွန်မန့်ကိုစတိုးလုပ်မယ်စဉ်းစားရအောင်နော်ကွန်မန့်ကိုစတိုးလုပ်မယ်အောင်ပြတ်တာမရှိဘူးလေနော်ကွန်မန့်ကိုစတိုးလုပ်မယ်ဆိုတော့စတိုးမက်တက်ထဲကနေပြီးတော့လာခေါ်လာခေါ်တဲ့ခါကျရင် command model ရလာဆိုကျွန်တော်ဘာလုပ်လို့ရမလဲ command ကိုမှာ create ဆိုပြီးတော့စေးလိုက်မယ်အားလုံးဟုတ်ပြီအဲနံပါတ် 1 ကကျွန်တော်က a command ရဲ့ဘာလို့လဲဆိုတော့ command data ပဲ content ပဲလို့တော့ကျွန်တော်ကကျွန်တော်လည်းလို့တာပဲโอเคအဲ့တော့ဒီလိုလုပ်လိုက်မယ်ကျွန်တော်က c1d ရဲ့ဒီ content က request ကနေရလာတဲ့ content ပေါ့နော်အဲ့တော့ i ဟုတ်ကဲ့ profile request ထဲကရလာတဲ့ content နော်
အဲ့ကောင်ဘယ်ရောက်ယူရလဲဆိုတော့ကျွန်တော်ဒီကောင်ယူပါဟာဒီကောင်တောင်ယူရနော်ဒီ taxi တွေရဲ့ content ကိုယူတယ်ပြီးရင်ကျွန်တော်ဒီသုံးခုယူရမယ် user id ရဲ့ ရှိုအမ်အမ်အီအန်ဒီအီပီအန်အီကွန်မန်ဒါဘာအိုင်ဒီရကြတော့အဲ့ကောင်ကလည်းရီကွတ်စ်ကနေရလာတယ်အမ်အီအန်ဒီအီပီအန်ကွန်မန်ဒါဘာအိုင်ဒီဝယ်ပေးမယ်လို့နော်ဒီမှာလဲကျွန်တော်ကစီအိုအမ်အမ်အီအန်ဒီအီပီအန်အီအဲ့ကောင်မှားလို့မရအောင်နော်အဲ့ကောင်မှားလုံးဝကျွန်တော်ပိုလီမော့ဖစ်ကအလုပ်လုပ်မှာမဟုတ်တော့ရီကွတ်စ်မှာဂက်ဆိုပြီးတော့စီအိုအမ်အမ်အန်ဒီအီပီအန်ကွန်မန်ဒါဘာတိုင်လို့
drop out of post ID in the map. It's a post ID. Post ID. Or post ID is a command ID. Command ID. Return RETIRECT and redirect. Post control line, show up in my yaw. ဒီမှာလေးအောက်ဆုံးပါလေကျွန်တော်တို့ရှာတော့โอเคအဲ့တော့ဒီမှာလာပြီးတော့ my first command my first command is my first command refresh line my first command user id 1 command 3 post post if SESSION section SESSION session and be session key ဖြစ် if ပေါ်ပြပေးမယ်လေ b.endr ပြီးရင်ရတဲ့အလတ်
page on our library as e as I want session status ဝင်လာမှာနော်အဲ့မှာလာပြီးတော့ကျွန်တော် reset ပြန်ချနောက်တစ်ခေါက်ကျွန်တော် comment ထပ်ပြီးမယ်ကျွန်တော်က my scwd second cwmd commentcomment တင်လိုက်ရင် comment insert successfully insert တွေ့တယ်မလားကြည့်လိုက်ရင် okay ဝိုင်းနော်အဲ့တော့ဒါ comment ထည့်တွင်တင်ခဲ့တာလည်းနည်းနည်းတော့ရှိသွားတယ် comment ထည့်ပြီးကျွန်တော် comment ကို show ရမှာနောက်တင်ခဲ့တာကြာနော်အဲ့တော့ရပြီကျွန်တော်ဒီတင်ခဲ့တာမှာရမယ်